မင်္ဂလာပါရှင်ကဲအားလုံးစောင့်မျှော်နေတဲ့ချစ်တော်လေးနော်ချစ်တော်လေးရောက်နေပါပြီကိုရောက်နေပါပြီရှင်ခုမှစတက်တာဆိုတော့ဒါမတက်သေးဘူးစတက်ခါစားလို့ရှိတယ်ဟုတ်ကဲ့ပါမမတို့မေးနေတယ်နော်မင်းသားချော်လေးအကိုတိုင်ရောရောက်ရှိနေပါပြီ။အခုပြမပူချောနေရနော်။ပြမပူချောနေပါလေရှင်။မင်္ဂလာပါ။နှာခေါင်းတော်ပြောက်။နှာခေါင်းပြောက်နေ။ပတ်နေ။မင်္ဂလာပါရှင်။အဆင်ပြေတာကို။ပြီးပါတယ်။ပြီးလာပါ။ဟုတ်။မင်္ဂလာပါ။ Hello ။မင်္ဂလာပါနော်။အခုမှတက်ခါစားဆိုတော့နည်းဝမ်းပြသေးဘူး။မတို့ရေမင်္ဂလာပါရှင်။အဲနေဥပိုင်အကိုရေမင်္ဂလာပါ။အဲမမမီလေးရေမင်္ဂလာပါမင်္ဂလာပါကိုတဲ့ချောင်းလိုက်တာချစ်ကလေးတဲ့ကဲ190မင်္ဂလာပါရှင်ဟိုင်းကိုတဲ့အော်ကိုအောင်လေးရေမင်္ဂလာပါအဲမမကေတီခိုင်လေးရေမင်္ဂလာပါရှင်မမမြင့်မြတ်သူရေရမ်းချစ်တယ်နော်မမအဲ365ကဲမမတို့ရဲ့အချစ်တော်လေးမမတို့ရဲ့အချစ်တော်လေးရောက်နေပြီနော်အဲချက်ချင်းတွေ့လားချက်ချင်း460 508အမတို့ကနော်အဲ့လိုမျက်နာလိုက်တယ်ကွယ်ချစ်ရတဲ့မမတွေကညံမျက်နာလိုက်တာပဲ6 ရောက်မင်္ဂလာပါ649ရောက်မင်္ဂလာပါကဲကိုရောက်ရှိနေပါပြီအခုဆိုရင်တော့စေယဂရီ၎င်းစိန်တိုက်ကြီးနဲ့အတူချစ်ရတဲ့ကိုကကန်နာလက်မှာရှိတဲ့ Golden Bee Coffee Site မှာအကိုကအမတ်တရားပုံတွေရိုက်ပေးဖို့အစင်တက်ဖြစ်နေပါပြီရှင်ပြမပို့ချောင်း Thank you ဒီတော်ချောင်းအကွက်လေးတော်တော်ချောင်းတယ်အကွက်လေးလာမနေတော့မယ်အကွက်လေးဟိုလည်းဇလန်းထဲမှာကြတော့ဇလန်းထဲမှာကြတော့ကနည်းကြီးတဲ့ပုံစံမျိုးဖြစ်နေတယ်အပြင်မှာအဲ့လောက်ကြီးမဟုတ်ကိုကပြင်မှာနုပတ်ဥအပ်နေရနော်စက်ကောက်ကြိုင်တာရတယ် 1.1k မင်္ဂလာပါအကိုစောင့်နေကြတာအကိုစောင့်နေကြတာ 1.1k မင်္ဂလာပါနော်ချောင်းနေရောအကိုတဲ့ကဲမန်လေးဖတ်ပေးမယ်မပါဘူးလားတဲ့ညီမပါဘူးလားတဲ့ညီအမညီရမပါဘူးဖြစ်နေကိုတိုင်လို့ရေးတဲ့ညီရမတခြားတယောက်နဲ့အမတခြားတယောက်နဲ့တိုင်ရနေတယ်တိုင်ပြောင်းမျိုးနေဖားခဲ့ခံရတာတဲ့ပိုင်လိုက်တာမင်္ဂလာပါမမတို့ရေ 1.3k ဟာစမ်းသွားပြီနော်မမတို့စမ်းသွားပြီကိုမမတွေကဲအခုဆိုရင်တော့နာမည်ခေါ်ပေးပါတဲ့ကဲမင်္ဂလာပါရှင် 1.3k မင်္ဂလာပါရင်ပတ်ကြီးကနော်ဘာမတတိလာမင်္ဂလာပါငိမ့်လေးရောတဲ့ဟာ 1.4k မင်္ဂလာပါအခုကတော့အာမမကျေကျေဆိုရင်မင်္ဂလာပါအခုကတော့ဗောနော်မတို့ဒီစိတ်အင်ဂရီ၎င်းစိတ်တိုက်ကြီးနဲ့အတူ3ရက်အတွင်းမှာမမတို့ဗောနော်သိန်းအများဆုံးဝယ်ယူသူကိုသိန်း90ကမဲနိုင်စရာမလိုပဲနဲ့ကန်ထူးခွင့်ရမှာဖြစ်ပြီးတော့နောက်ထပ်3ရက်ဒီ3ရက်အတွင်းမှာဝယ်ယူအပ်ပြီးချင်းရတဲ့ customer တွေကိုကြတော့နောက်ထပ်သိန်း90ထပ်ဖောက်ပေးသွားမှာပါနော်ဒီကနေ့ကတော့ဘိန်းမျိုးကန်နာလန်မှာရှိတဲ့ Golden Bee Coffee Site မှာအကိုရောက်ရှိနေပါပြီအကိုနဲ့တူတူအမတ်တရားဓာတ်ပုံလေးတွေလာရိုက်မယ်ဆိုလို့ရှိရင်လည်းအခုအချိန်မီပါသေးတယ်မနေ့ရလိုမျိုးနေရာတွေမရပဲနဲ့ကြိတ်ကြိတ်တိုးနေမှာဆိုလို့အခုကလေးကနေပြီးတော့နေရာတွေလာယူထားလို့ရနေပါပြီနော်ဒါကြောင့်ဓာတ်ပုံတွေမရပဲနေပါလိမ့်မယ်ရှင်ပြီးလို့ရှိရင်အကိုကအမတ်တရားဖြစ်သွားအောင်ဒီဇိုင်းလေးတွေလည်းဝိုင်းရေးပေးသွားမှာဖြစ်ပါတယ်ရှင်နောက်ကြောင်ပြန်ပြီးတက်တာအကွက်နောက်ကြောင်ရင်တော့မတွေ့ရပဲနေမှာနော်ငိမ့်ပါတော့မလွမ်းဘူးလားမလွမ်းပါဘူးပူပွင့်လေမဲ 1.3k မင်္ဂလာပါကဲမတို့ရေမတို့အရန်စောင့်ညော်နေကြတဲ့အကိုချပြပေးလိုက်ပြီနော်ချိန်လုံးမေးနေကိုတိုင်းရောမလာသေးဘူးလားကိုတိုင်းရောမလာသေးဘူးလားအခုမူပြပေးနေပြီနော်ဒီမှာနော်အကိုပြောပေးပါတဲ့နာမည်လေးခေါ်ပေးလို့တဲ့တယ်ဒီတယ်ဒီလည်းကျွန်တော်ပြိတ်သက်ပဲနှမရတော့ကောင်မလေးတော့လွမ်းနေမှာပေါ့လွမ်းချမှာပေါ့အကိုစကားရရင်တက်ညာတော့ပြမနဖူးပြောင်နေလို့ပြောပါနှာထိန်နေသူ့ခွာလေးဖိတ်စကားလားဘေ့စ်ကလည်းမသိဘူးအဲ့ဒါပြတ်သွားတယ်မှားသွားလို့ပြတ်သွားတယ်
ညာနေရတဲ့ကိုမလွမ်းဘူးလို့ပြောလို့ညာနေရတဲ့ကောင်မလေးလွမ်းတော့ကိုမလွမ်းလို့ပြောဩညင်းကိုလွမ်းလားလွမ်းလေအဖက်ဖြုတ်ပြတယ်အဖက်ကလေ lighting lighting လေးပဲပါတာတိလားအဖက်ကလေ lighting ထည့်ထားတာလေဟိုကတင်တာ lighting ကအရင်ဖြုတ်လိုက်ရင် lighting ကမဲဖြုတ်ကြည့်လားဖြုတ်ကြည့်ပြီမယ်နော်အခုမခံနေဘူးဟမ် okay ရပါတယ်ကို lighting ဟိုကထည့်ထားတာဒါပေမဲ့ဒီဟာနဲ့ဆိုတော့မှမှောင်ကြီးဖြစ်သွားတယ်။နည်းနည်းဟိုမဲမဲတလို့မျိုးဖြစ်သွားတယ်။ဒါပေမဲ့အပြစ်မောက်တော့ပြုတ်ဆန်။ပွေးဆက်နေရတယ်။ဟုတ်တယ်။ဘုံမရဘူး။ဒါကတပ်ဘူးဆိုရဲ။ကြောင်တော့ဘူးအမဟာ။ဟာ။ဟဲ့ဝဲအဲ့နာကို။ဒါပေမဲ့အကူကပို့ချောရယ်နော်အပြစ်မလာကြည့်လိုက်အောင်ကို့မှာလေ။ဒီလေးလောက်ဒီလောက်နော်။ဒီလင်းလေးထဲမှာစင်ပြောင်းချစ်လို့ရလားရတယ်ချစ်လို့ရတယ်မေးပေးမယ်ဘောင်ပိုက်စစ်ကြတယ်နော်မတို့ရမ်းညနာလိုက်တာနော်မတို့ကလည်းအဲ့တော့မျောနေရတာပြင်မာရမ်းချောတယ်တဲ့နာမည်မခေါ်ပေးစိတ်ကောက်ပါမယ်မမျိုးခေါ်ပေးလိုက်ပြီနော်မမအပြင်မာပို့ချောမယ်ထင်တယ်အဲ့ဆိုလာကြည့်ဖို့တော့လိုပြီနော်အကူကနောက်ကျရင်နောက်ကျရင်တွေးရမှာမဟုတ်တော့ဘူးနော်အကူကဒီနေ့အစောကြီးရောက်နေ 1.8K မင်္ဂလာပါလာမနော်ခဏနေရလာခဲ့နော်ရှစ်ရာစီနာနော်အကိုမရနော်ဟာလာရနော်လက်ပလိုက်မလာခဲ့တယ်နော်အကဘေးအစားစာလေးစားတယ်ဟုတ်ဘူးအချစ်တေတစ်ခါတည်းလာခဲ့လို့ပြောအကစကားတက်တယ်နော်ဟုတ်တယ်ငွေလေးစကားပြောတက်တယ်လေကဲဒီမှာပါနော်ဘိတ်ကကြီးကမစားရသေးဘူးညနေစားမှာညနေမှာစားမှာအကိုကညင်ကြဘိတ်စာစားမလို့လေအကိုအပုံရမ်းကောင်းတယ်အပုံကြိုက်တယ်အပုံကြိုက်ဘိတ်ကအပေါ်တော့ share ပဲချလိုက်တာတဲ့မမနေကြည့်ဘယ်မဲ့ဒီတိုင်းမကောင်းနဲ့လေအိုဘက်ကဟာဆိုမတို့ကြည့်ရမမအောင်ဖြစ်နေမှာဆိုလို့လေအခုလည်းအစင်အခုကတော့အနင်းလေးပဲထည့်ထားတယ်ဒီဘက်ကအနင်းလေးပဲအမတ်တရားဓမ္မလေးလာပြီးတော့ရိုက်ကူးလို့ရပါပြီနော်မမရိရေအခုကတော့မြိတ်မြုတ်နော်မြိတ်မြုတ်မှာရှိတယ်ကန္နာလန်ပေါ့နော်ကန္နာလန်မှာကန္နာလန်မှာရှိတယ် Golden Bee Coffee ဆိုင်မှာ Coffee ဆိုင်ကလေမပိတ်ဘူးနော်မမတို့ Coffee ဆိုင်နဲ့မပိတ်ဘူး Coffee လေးတောင်းရင်အမတ်တရားဓမ္မလေးရိုက်ရင်စိန်လေးဝယ်ရင်ကိုမိုင်လာလို့ရပါပြီရှင်တိုင်မှာဖြုတ်လိုက်ရတယ်မပြည့်ပြီလားခင်ဗျမန်းနေကြော်ပြီးရနော်အကာချမ်းပြီမကြော်ပါဘူးအကွမ်းလာရင်တရုတ်ဆောင်ပြမှာနော်တကွက်လောက်ပဲနော်အကွမ်းကဒီမှာဒီဟိုရောက်လာလို့ရှိရင်တကွက်လောက်ပဲတရုတ်ဆောင်ပြမှာကဲကိုမလေးစစလေးထွက်လာဖို့တော့လိုပြီနော်အခုကကျတော့ဒီအချိန်ကျတော့တိတ်မထွက်ကြဘူးဘိတ်ကလေးကဒါမှမဟုတ်နည်းနည်းဒီအချိန်ကလည်းနည်းပူတဲ့အခါဆိုတော့နည်းနည်းလေးမနေ့ကအချိန်လောက်ဆိုတော့3နာရီလောက်ဆိုတော့မနေ့အချိန်ပဲနည်းနည်းလေးအေးတော့လေးကန္နာလန်ကျတော့အင်ကြီးချက်ပြပါလားဟာတော်ဆိုးနေပြီတော်ဆိုးနေပြီပါအောင်မပါလားဟုတ်တော်ဆိုးနေပြီမရတော့ဘူးကြီးရပါအောင်မပါလားနေပူလို့လေဟာမတော်ရန်ဆိုးနေပြီနော်ခုံးမရအတက်ပဲအကောင်မရမြကောင်မရအကွာပါလေအခုဆိုလို့ရှိရင်ဒီအစောဒီနေ့ကတော့အကိုအစောကြီးရောက်နေပြီတော့နော်မမတို့အတွက်လေအချိန်ပိုရအောင်လို့မအမတရားပုံနေလာပြီးတော့မမတို့ရိုက်လို့ရပြီကိုမမတွေစိန်တယ်လေးတွေဆိုလို့ရှိရင်လည်းအကိုကကိုယ်တိုင်ရွေးပေးအောင်ပါနော်ကိုယ်တိုင်ရွေးပေးအောင်ပါပါရှင်အဲ့ဒါအင်တာဗျူးလေးအကိုခုအင်တာဗျူးလေးဖြေတဲ့အချိန်လေးခဏဝါဖြစ်ပေးမယ်နော်ဒီတိုင်းလေးပဲပြပေးထားမယ်အကိုမချအောင်မချအောင်ဟုတ်တယ်မချအောင်လိုက်မချအောင်ဒီတိုင်းပဲပြပေးထားမယ်နော်ဘိမ့်မြို့มาပါရှင်ဘိမ့်မြို့มาပါအရန်ချောမင်းသားတဲ့ချက်တယ်နော်တဲ့ဟိုမိုင်းချင်းလို့အနန်းဧရိအနန်းဧရိယာချဲတယ်နော်တဲ့ညနေမှလာမယ်တဲ့နာမည်ခေါ်ပေးပါတဲ့မဆုဖြိုးရီမနေကြီးမင်္ဂလာပါကိုတိုင်ရွန်ရေးတဲ့အပွားပေးတဲ့အာချောနေရောတဲ့ဘာလဲ34,500
လေမင်းကဆွဲချိုးလေးကြိုင်တခါလေးရောင်းပေးခဲ့မယ်တဲ့အကိုကလေမင်းကချိုးကြိုင်တခါလေးရောင်းပေးခဲ့မယ်လေမင်းကချိုးကြိုင်လူပါတခါလေးယူမရမယ်မမရွှေစင်ဘူးရေဟင်ໂຈໂຈຢູ່ລະຊິລູໂປໂມຊັນເຖີບໄປມາແລ້ວໄປວັນກັບວັນດີວ່າອາລູຢູ່ມາໂຈຍາມາແລ້ວໄປນັ້ນແກ່ທ້າຍຫັ້ນອາເປນີ້ອະຄູໄລມາພັດບໍ່ມາລະມາມາແລ້ວມາພັດປາໂອຊິພັດສຽລະຊ້ອນໄລດາຫມົ່ງດຽວເບພົ່ງໄກ່ໄປແມ່ແລ້ວအပြင်မှာပို့ချို့တော့ပဲရဲ့ကဲဒီမှာပြပေးလိုက်ပြီနော်ခုနကခဏခဏမေးနေမှာအကိုရောက်လာတာပြပေးလိုက်ပြီနော်မမတော့ပါလေမမပြည့်ပြည့်ကျိုးလဲယူမယ်လူလဲယူမယ်ကဲအဲ့ဆိုလို့ရှိရင်နော်လှုပ်လိုက်တော့မမကြီးကျိုးလေးလှုပ်လိုက်တော့ကျိုးမယူခြင်းဘူးတဲ့လူပဲယူကြတာမရဘူးတဲ့အကိုကပြောတယ်လူယူမှကျိုးပါလာမှာတဲ့လူယူမှကျိုးပါလာမှာတဲ့ကိုကလာရင်ဓာတ်ပုံရိုက်လို့ရတယ်เนาะအမကြီးကဓာတ်ပုံမတန်းလို့ရပါဘူးဒါလည်းရိုက်လို့ရပြီเนาะအကိုကဒီနေ့ပြီးအကိုကပြန်တော့မှာเนาะအဲ့ကြောင့်မို့အကိုနဲ့တွေ့ကြရင်ဓာတ်ပုံလာရိုက်ပါจะนึกไปเลยดีกว่าครับจะนึกตรงเนี้ยเวลาเวลาที่คัสเตอร์มาอ้าแล้วไปอะไรเลยตะคู่ครับพี่รอซุซุบ่าว350อ่ะหมูโล2 2ผ่นตองบ่เนาะ2ผ่น2รอบจอมมาเข้าไปมาบ่หอบป่ะเด้มะม่าเอအခုချက်ချင်းလာမယ်အခုလာရင်တော့အရန်မိသေးတယ်ဓမ္မကြီးနေပူသေးလို့ထင်တယ်ဘိတ်ကအတူတည်းမထွက်လာသေးဘူးဓမ္မကြီးနေပူသေးလို့ထင်တယ်ဘိတ်ကသူတွေမလာသေးဘူးဒါပေမဲ့ဒီချိန်လာရင်တော့နေရာရမယ်မနေရဆိုတော့လုံးဝနေရာမရဘဲနဲ့ဓပုံမရလိုက်တဲ့သူတွေရှိတယ်နော်ခွန်ဆိုင်လေးနဲ့ဓပုံမရလိုက်တဲ့သူတွေရှိသွားလိမ့်မယ်နော်ဒီချိန်လာလာမယ်ဆိုရင်တော့မိတယ်မိပါတယ်ရှင်မိပါတယ်ဒီချိန်လာမယ်ဆိုရင်တော့ညနေဘယ်နှစ်နာရီလောက်တိရှိမလဲတဲ့ဟိုဟာနော်6နာရီလောက်တိရှိမှာပါနော်6နာရီ6နာရီမဟုတ်9နာရီကျော်9နာရီကျော်တိရှိမှာပါနော်9နာရီကျော်တိရှိနေမှာပါရှင်အားကြောင့်မို့လို့အဲ့ဒါကြောင့်မို့လို့အခုကလေးကနေလာမရမယ်ညဘက်တော့ကြသွားပြီဆိုတာနဲ့နော်နေရမရဘူးနော်နေရတိုးလို့တော့မှမလွယ်ဘူးနေရတိုးမလွယ်ဘူးချစ်တယ်ပြောပြပါညီမလေးရဲ့တဝဲလာလဲနော်တဲ့မမင်္ဂလာပါတဝဲသားမှုလာစင်ပါလေတဲ့ဒီမမလေးမမင်္ဂလာပါလိုက်ထဲမှာပြလို့ရလားမမအရန်လာရင်နော်ကိုရလာကလေးဟာညီမလေးပြပေးမယ်ကဲမမညီမလေးပြပေးမယ်နော်ညီမလေးပြပေးရှမ်းချောင်းမတ်ဝဲကြည့်လိုက်တမီးမမကဲမမအငိမ့်ရတာနော်ငိမ့်ရတာအော်ရန်ကုန်လူတွေမြေကုန်မှာဆိုးလို့တဲ့မမရန်ကုန်ကလူတွေမြေကုန်မှာဆိုကဲအဲ့ဆိုအတန်လေးနဲ့တော့ပြောပြလိုက်တော့အတန်လေးနဲ့ပြောပြလိုက်နော်မမအခုကအမြင့်ရတာနော်တတိယနည်းနည်းပြောရတယ်အမြင့်ရတော့လဲလို့ဒီဘက်ဆက်လေးပြေးပါလေကဲမမအခုလဲဝတ်တာပေါ့ချိုးနေရတယ်မမကိုပြိုင်လို့မရဘူးတဲ့နှာနေရောဝဲကိုမတွေကနောက်တစ်ခေါက်လာမှဝယ်တော့မယ်ကဲဒါမမကပုံရိပ်လို့မရလို့မရိုက်တော့ဘူးเนาะမမကအခုတနှစ်ပြည့်သွားတယ်ကြောလေးပဲပါမယ်ပေါ့เนาะမမတို့နှစ်ယောက်ကကြတော့တနှစ်ပြည့်သွားတဲ့အတွက်အလဲ 2% အမျက်နဲ့လာလဲတာပါရှင်အလဲ 2% အမျက်နဲ့လာလဲတာပါနှစ်ပြည့်ပြီဆိုတာနဲ့အလဲရမှာပါเนาะတနှစ်ပြည့်တာနဲ့အလဲ 2% ပြန်ရောင်းမယ်ဆိုရင်မ
1% ရမှာပါရှင်မမရေနှစ်နှစ်ပြည့်အလဲ 4% ရှောင်းရေ 2% ရမှာပါဒီ3ရက်အတွင်းဝယ်ယူအားပေးတဲ့ချက်ရတဲ့ customer တွေကတော့အများဆုံးဝယ်ယူသူကကြတော့390ကိုမဲလိုက်ဆရာမလို့ပဲနဲ့ရမယ်။နောက်ချက်ဒီ3ရက်ချင်းဝယ်ယူသူတွေထဲမှာ like ကပဲဝယ်ဝယ်၊ CBR ပဲဝယ်ဝယ်၊ဒီ bike ကပဲဝယ်ဝယ်၊ရန်ကုန်ဆိုင်ကပဲဝယ်ဝယ်390ထပ်ပြီးတော့ရမှာပါ။မမအဲ့တကြောင်မို့လို့စုစုပေါင်း3ရက်အတွင်း300ဖောက်ပေးမှာပါနော်မမတို့နော်။ဒီ3ရက်အတွင်းမှာစုစုပေါင်းကို300ဖောက်ပေးမှာပါရှင်။မမတို့ရေအဲ့ဒါလေးကိုတစ်ချက်မမတို့ပြောချင်ပါသေးရှင်။အားကြောင့်မို့လို့ဒီ3ရက်အတွင်းဖောက်ပေးမယ်300ကိုကိုမမတွေရစီကျမတွေနော်အခုကိုပြန်ပြပေးမယ်အခုကိုပြန်ပြပေးမယ်နော်ခုနမမခုနမမဟောပြဘူးဆိုလို့မမငယ်မတွေ့ပါငါတဲ့မမငယ်လေးကလေနေသိမ့်မကောင်းလို့ချစ်ရတယ်မမနေပါနေပြောင်းရေပြောင်းနေပြောင်းတော့ဖြစ်တယ်ဒီကြောင်ကြီးတောင်းလို့ကြောင့်မမငယ်လေးကဖြားချင်နေလို့လေဖြားသွားမှဆိုလို့ဒီမျိုးချိုးလေးတွေပါတယ်ကဲဒီမှာအခုဒီလိုလေးကိုပြပါတယ်ဒီချောင်းအင်းရကောင်းတော့ဗောနော်ဒါဒီလာဝဲဆက်မှာချိန်ပြီးမှကအားပေးနေတယ်ပြည့်သက်ဒီကျိုးကျိုးလေးရေးစံရောက်ဘူးတော့ကိုလန်းနေအားမေးနေပြည်သက်တွေဒီပြည်သက်တွေအတွက်ပြန်ပြီးတော့ထည့်သွင်းစဉ်းစားပြည့်အချက်ကတော့တခြားတော့ဆိုင်ကကျွန်တော်မသိရတွေ့ဘူးသေးဘူးเนาะဆိုတော့ကျွန်တော်ဝယ်ဘက်ကဆက်မကြီးပြင်ဝယ်ဘက်ကဆက်မကြီးပြင်မဟုတ်ပဲねအမြတ်ကဆက်မကြီးဉာဏ်အားမေးနေတဲ့ကဆက်မကြီးဝယ်ဖို့အတွက်ကျွန်တော်တဲ့အချိန်မှာစီပြေသေးတဲ့မိဘပြည်သူတွေတော့မထည့်သွင်းစဉ်းစားပြည့်အချက်ကတော့ကောင်းတဲ့အချက်ပါပဲဆိုတော့ကျွန်တော်ဒီနေ့ကဈေးဝယ် family လို့ဖြစ်သွားတယ်လို့ဆိုတော့ဒီမှာကတော့ဆက်သွားတယ်ဆိုတော့ဒီကနိုင်တော့ဖိလစ်ပြည်သူ့ရဲ့အကြံအစည်ဖြစ်ချင်တယ်ဒီဇိုင်းပိုင်းရဆက်ပြီးတော့ဖြစ်ချင်တယ်တော့တရရတော့တရရဒီစီကကျေတဲ့ထဲတာမဟုတ်ဘူးတော့အသေးစိတ်ချဖို့လည်းဖြစ်နေရတယ်ဒီကပစ္စည်းရဲ့ဝိတ်ကလည်းဒီကောင်းတယ်ဗျာကြည့်ရရင်ပစ္စည်း quality ကလည်းဒီလိုက်တာလည်း30ရက်လောက်ဖြစ်နေတယ် run ဖြစ်နေတော့အဲ့ဒါကိုဒီနေရာမှာဆိုင်ချရတယ်ပြီးတော့ဒါမရှိတာကဆိုင်ဆိုင်တွေတော့ဝင်ရတာမမှိုင်းဘူးလေစက်ကြီးကဆိုတော့ run ကိုလုပ်ကြည့်နေဝင်ရရတယ်ဒီကွယ်မကွယ်တဲ့ဒီမှာကျွန်တော်ရည်ရွယ်ချက်ဆိုရတာကျွန်တော်ဒီဆိုင်တစ်ခုဒီကောင်လေးကတော့ဒီမှာရှိရတဲ့ကြောင့်လည်းပြီးတော့ခိုင်နေတယ်ဒီမှာဒီလိုနေနေတယ်ဆွေးချရတယ်ပြီးတော့ဝင်လို့ရပါတယ်ချိန်ပြီးလည်းပြန်ရောင်းလို့ရပါတယ်ဆိုတော့စိတ်ပြေလို့တော့စိတ်ကိုတော့ပြေတယ်မတူရဘူးဘလောက်ဝင်ရတော့ဒီမှာလေးရှာတယ်ရတယ်ခင်ဗျာဒီမှာပါတယ်ရတယ်ပါတယ်ဘာပဲပါတယ်စိတ်ကမြတ်တက်ပြီးတော့ပြောစရာတခုရှိတယ်။ဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ကခုဒီအော်တိုဘာလ20ရက်နေ့ကနေပြီးတော့22ရက်နေ့ချင်း3ရက်အတွင်းမှာ3ရက်အတွင်းမှာတတိယဇေယျကတော့3ရက်အတွင်းမှာရန်ကုန်မှာရှိတဲ့ရှိုးရူးဝယ်ဒီမိန်းမှာရှိတဲ့ဇေဘုတော့3ရက်အတွင်းမှာဝယ်ဒီဆိုင်တွေဒီကိုယ်မလာရောက်နိုင်လို့ online မှာဝယ်ဘယ်ရနေလဲဝယ်ဒီ3ရက်အတွင်းဝယ်ယူတဲ့customer တွေကအများဆုံးဝယ်ယူတဲ့ customer တခုကို750သူချင်းနဲ့ပတ်မှတ်ပြပါတယ်။ဒါဖြင့်ဒီ3ရက်အတွင်းမှာဝယ်ယူလာတဲ့ customer တွေအားလုံးတွေကမှနောက်ထပ်တခုနဲ့750သူချင်းနဲ့ပတ်မှတ်ပြပါတယ်ဒီတော့လည်းမရဘူး။အခုလည်းမရဘူး။ဘာလဲ1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 ဟုတ်တယ်မမလင်းလက်ရေရောက်နေပြီအကိုရောက်နေပါပြီနော်
အကိုရောက်နေပါပြီရှင်ကိုတိုင်တော်ရောက်နေပါပြီကိုခွန်ဆိုင်ရောက်နေပါပြီ媽計子啊媽媽一面摸媽媽提里林媽媽摸滅圖媽媽淋了裡明啦吧喏媽咯看你阿哥哥背嘛摸咯哥那妹靠背累沒喏阿哥那妹靠背嘛累沒 interview 裡弄你咯吧喏媽媽咯耶哦你還等你還靠你啦ละกาสิเนี่ย735รอบแกซะเนี่ยก็ไปสักอยู่ป่ะจ้ะฉันไล่ดาเบยเยใส่ใส่อย่างสาธิต1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74เนี่ยอัพไปนี่บาเด้แกยกนี่พี่อัมตยาปုံนี้ดิยกโกแกอัมตยาปုံนี้ดิยกโกด้วยยกนี่ยาบาพี่ရှင်เบเฉิงที่ชื่อมาเลยแกอโกก็อโก9นาทีแล้วที่ชื่อมั้ยเนาะだいเม9นาทีแล้วที่ชื่อมั้ยဆိုတော့မားတို့နေရာမနေရလို့ပဲရမှာမဟုတ်ဘူးဒီနေ့ကလေဒီနေ့ကလေမားတို့ကနည်းနည်းဘယ်လိုပြောမလဲစစောလေးလာထားလို့ရတယ်အကူကအစောကြီးရောက်နေတာနော်အကူကအစောကြီးရောက်နေတာပါမမတို့ရေအကူကအစောကြီးရောက်နေတဲ့အတွက်မမတို့စစောလေးနေရာလာယူပြီးတော့အမတ်တရပုံလေးတွေလာရိုက်ပါအပြင်မှာလေခုတ်ဆိုင်လေးကအရန်ချောပါလေအပြင်မှာခုတ်ဆိုင်ကအရန်ချောပါလေရှင်ဘိုက်လုံးဆုံးမလို့ကဲကိုနေတူအမတ်တရပုံလေးတွေရိုက်ကူးလို့ရပါပြီရှင်မူရဲ့မျက်နှာပြပါဦးမမရေ
အခုကလေမမင်္ဂလာပါမဆိုင်ရေမင်္ဂလာပါအခုကလေမတို့နားလို့ရပြီနော်ဓာတ်ပုံလေးတွေရိုက်ဖို့အတွက်ကိုလေဓာတ်ပုံလေးတွေဓာတ်ပုံလေးတွေရိုက်ဖို့အတွက်မတို့လာလို့ရပါပြီရှင်အခုကဒီဘက်ဆိုင်မားကလေလူကလေလူကတော်တော်ကြာနေပြီနော်အခုကလေအမတိယပုံလေးတွေရိုက်ဖို့အတွက်ဒီဘက်ပြပြီမယ်နော်ဆိုင်မားကလေအခုလူကကြာနေပါပြီရှင်အခုကဒါနည်းနည်းစောသေးတယ်နော်ဒီနေ့ကနည်းနည်းစောသေးတယ်မအားခဏလောက်နေအောင်အောင်းအောင်းကြနေပြီအဝဲတဲ့သူတွေရောအဖန်တွေရောဆိုမတို့နေရာမရဘဲနဲ့နေလိမ့်မယ်နော်နေရာမရတဲ့ခါကျရင်ကိုမမတွေကိုမမတွေနေရာမရဘဲပြန်သွားလိုက်ရမှာစိုးပါတယ်အခုတည်းကလာလို့ရပါပြီအခုလိုက်ကပဲချိန်ကြီးလွှင့်နာမှလည်းမမတဲ့ညောင်းလိုက်ရမှာပါအော်လို့နောက်တာပါနောက်တာပါရှင်လွှင့်ပေးမှာပေါ့ကိုမရဲ့ line ပေါ်နေလည်းမြင်ရအောင်လို့လေအခုမျောနေကြတဲ့မတွေအကုန်လုံးကိုတွေမတွေအကုန်လုံးအရန်ချောတာပဲနော်ကိုအားတဲ့ဒီအခုကပေါ့နော်ဘိတ်မှာအကိုရောက်နေတာပါနော်ဘိတ်မြို့မှာစိတ်အေဂရီလကားဘိတ်မြို့မှာရှိတဲ့စိတ်အေဂရီလကားစိတ်တိုင်ကြီးနဲ့အတူအကိုကနေပြီးတော့ရောက်ရှိနေတာဖြစ်ပါတယ်ရှင်အခုကတော့ကန်နာလက်မှာရှိတဲ့ Golden Bean Coffee ဆိုင်မှာပါ Coffee ဆိုင်လေ Coffee ဆိုင်ရလည်းဖွင့်ထားပါတယ်ရှင် Coffee ဆိုင်လည်းဖွင့်ထားပါတယ်နော် Coffee လေးတောင်းရင်စိတ်လေးဝယ်ရင်အကိုနဲ့အမတ်တရားပုံလေးတွေလည်းကူးလို့ရပါတယ်အစိုးရရောက်နေတာဟုတ်တယ်အကိုအစိုးရရောက်နေအခုကဖန်လေးကရောက်နေပြီအခုဖန်လေးကရောက်နေပြီခဏနေမှာတော့နေရာရမှာမဟုတ်တော့ကိုရရမယ်။ဟုတ်ပါရဲ့။ဟုတ်ရတယ်။အာဟုတ်တယ်။ရှင်းတော့တယ်နော်ဟုတ်ကဲ့ပါမမပြတ်ပါဦးပြတ်ပါဦးရှင်ဒီဘက်မှာလူရနည်းနည်းလေးတော့များနေဖာအန်ကိုလည်းလာစေချင်ပါတယ်အကိုကိုတဲ့โอเคโอเคโอเคเออลาจินไลด์ตาเรโกမျိုးကိုရောက်တာတော့မတွေ့ရဘူးလာလေမမကန်းနားနားမှာရှိတဲ့ Golden Bee Coffee ဆိုင်မှာပါနော်အကိုရောက်နေပါတယ်ရှင်အကိုရောက်နေပါတယ်ရှင်爸爸吃吗？လာရှိုးမှာတဲ့ဆိုင်ရီကလေးမလာဘူးလားတဲ့ပြောလိုက်လာရှိုးလဲလာမှာပါရှင်လာရှိုးလဲလာမှာနော်မမကြီးI'm a cop.
အားလုံးစင်ပြေးကြရမလားအားလုံးစင်ပြေးကောင်းစင်ပါဘူးလုံးဝနိုင်ရပြီဘာလို့ချိလဲကဲအကူအခုဆိုလို့ရှင်ကိုလိုင်းရွေးပြီးတော့မှာပဲရှင်ဘသူအရွေးခံစင်ကယ်ရီမာတော်ပါလားပြရဆက်တင်သားပေးလေးတင်သားပေးလေးဒါလာမှာအကူကိုလိုင်းရွေးပြီးတယ်ဘာကောင်းလားမမဘယ်ဟာလေးနဲ့ဘယ်ဟာလေးနဲ့ရွေးချင်တာလေကို့ရွေးခိုင်းနိုင်လေမမကပါလေအဲ့လားဆရာလေးကမမလည်းတက်တယ်စစိတ်အသားပေးလေးအဲ့လားလေးရှင်မမကို့ဒီဘက်ကိုကြည့်ပေးပါဦးအကိုမကြည့်တော့လို့မဒီဘက်ရှင်ကြီးကိုချပြတယ်အကိုကြည့်မှသွား 1.5 ကြီးပါလေအကိုမကြည့်တော့သွားစမ်းဒီကဒီဒီရက်မှာဆိုတော့အလဲစီးလို့ပါစားတာဟုတ်ပါဘူး။အဲ့ဒါနဲ့အတွင်းမှာဆို3 set တစ်နှစ်ပြည့်သွားပြီဆိုတာလည်းလဲလဲရောင်းရောင်းပြည့်ပြည့်ရတယ်။လဲမဲဆို2စာရောင်းမဲဆို2စာနော်။ Hello.တင်ရတဲ့ပြီမှာပြီးခွင့်လာတယ်တည်တယ်ပြပြပြီးโอเค350ကျပါမလားရှင်းတယ်အတန်ကျိုးပြီးပါတယ်ကြာတယ်မတော့ကောင်းပြီးတော့တော့ကောင်းပြီးတော့ပြီးပါတော့ပြီးပါတော့ပြီးပါတော့ပြည်သက်ဒီအားလုံးပဲမင်္ဂလာပါအခုဒီကျွန်တော်တို့အော်တိုဘာလာ20ရာနေပြီးတော့22ရက်3ရက်အတွင်းမှာဝယ်ယူတဲ့ customer တွေကိုပထမဆုံးအနေနဲ့အများဆုံးဝယ်ယူတဲ့ customer ကိုကန်ဆယ်မဲ့နှိုက်ဆရာမလို့350ကျချင်းပြန်ပေးမှာ350เนาะပြီးတော့ဒီ3ရက်အတွင်းမှာဝယ်တဲ့ customer တွေအကုန်လုံးတွေကမှတယောက်ကိုလည်းကျက်350မဲနိုင်ပေးဦးမှာဖြစ်ပါတယ်ဂျန်ဒီရယ်ဘာဂျန်ဒီရယ်လဲမပြောပါဘူးသူရဲ့ဒီမှာအများဆုံးဝယ်တဲ့ customer 350ကိုပါထည့်ပေးဟောကျွန်တော်ကလိုက်ခဲ့မှာအဲ့အဲ့မဲပေါက်တဲ့သူနာဟုတ်တယ်350အပြည့်ကိုပါထည့်ပေးကိုပေါက်ထည့်ပေးလားကောင်းလေဒါစင်ပြေနေရမယ်နော်350ရမယ်ဆိုတော့ဆင်ပြေပြီအဲ့တော့အများဆုံးဝယ်ယူကြပါ350ချက်ချင်းပြန်ရမှာပါ3ရက်အတွင်းမှာပေးမှာအများကြီးလဲဆက်ကြံလို့3ရက်4နဲ့ကို3ရက်နဲ့ကိုချက်ချင်းချက်ချင်း3ရက်နဲ့ကို350နော်350အနှမဲဆိုတော့300ကိုပေးမှာပါနော်မမကြီးဟာလားအကြည့်ရောကောမမြင်ပါလေယွန်းယွန်းမမလေးပါနော်အဲ့ရေလေးကဖုန်းရေးလိုက်ရကောင်းတယ်ကွာဒီကနေ့ဆက်ပြန်လာဆိုကွာဒီကနေ့လိုက်လို့ကြာနေပါ့။ပေါက်ကြပြောပြီးသူအဲ့ဒါလို့ချင်းမကြည့်ဘူးတခါမှဈေးမရောဘူး။ဟုတ်ကဲ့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 ဟ
ဟာဒီနေ့စစောလေးစလိုက်တာပေါ့နော်ဘာမှမမြင်ရပါတယ်တက်ထက်ရတယ拿手拿给吧，路的慢不摘着了，那么的，慢干不摘着了，真的。啊，哎呀，啊，你没靠背吧？我先的，你没靠背的嘛？他只有靠背的，拿手拿给，拿手拿。阿里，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 阿ကိုကိုတိုင်းဈေးရောက်ပြီနေပါပြီကိုကိုတိုင်းဈေးရောက်ပြီနေပြီဈေးပြောင်းလာတာအခုဒီမားတွေတွေ့လို့တခါတော့ကျွန်တော်လက်စုပ်ဝတ်ပြလိုက်တော့နော်အဲအခုစတင်ပြီးတော့ဝတ်နေပါပြီလက်ပေါ်ဒီကနေလင်းတော့နော်啊啥呀哈啥呀我这边不错。ကိုနဲ့မတရားပုံလေးရိုက်ပါမယ်တဲ့ကဲလိုက်ကြပြောင်းမယ်နော်မားလို့ရေငိုမိတော့မယ်တဲ့ငိုမိတော့မယ်အကိုကိုကြိုက်လို့မသိငိုမိတော့မယ်အကိုနော်ကြိုက်လာခဲ့ပါတဲ့ငိုမိတော့မယ်တဲ့အကိုငိုမိတော့မယ်တဲ့အကိုနော်တဲ့အကိုအရင်သဘောကရှင်တဘောကအမလာမဆောပါခဏတော့ပြေပြေခဏတော့ဒီကိုဆုံးပြီကြာတယ်အော်ဒီကိမေဘာအပင်းနေပါတယ်တဲ့အားလက်ချိတ်ထားရဲ့တဲ့တပောင်းလေးလာရဲ့တပောင်းလေးတွေလာရဲ့လို့ရပါပြီနော်ဟောအပြားလေးခိုက်ပြီအကိုပါအကိုရေးတော့မယ်အကိုပါအကိုရေးတော့အဲဟိုရန်တဘောကောင်းနေသဝင်တူလာပြီနော်တဲ့ဒီမှာတစ်စိမ်းရောက်လာတာကိုကြည့်ရအောင်အကိုကတော့အစိမ်းရောင်လေးဝတ်ထားတာဒီနေ့အကိုနဲ့ကပယ်တူချင်းစိမ်းရောင်လေးဝတ်လာခဲ့နော်
စ်တယ်လို့ပြောပေးတယ်မမမေလေးရေအကိုရဲ့ပြောင်းနေအောင်မှာကြာရှုံးနေပါပြီတဲ့ရှုံးစီကွာရှုံးစီကွာကိုထက်ကရောက်တော့မယ်တဲ့အမိလာမရမယ်နော်ကဲဘယ်သူရအောင်မလဲရိုက်လို့ရပါလိမ့်တယ်ပါလေဒါတော့မှလားရိုက်လို့ရပါလိမ့်တယ်ရှင်ချောစုရဲ့ချီစုရဲ့အချောနော်အချောအချောအချောအရင်တွေ့ကျင်နေပါပြီတဲ့ရပါတယ်ရပါတယ်လာရှုလာခဲ့ပြောနော်ကဲအဲ့လိုဓာတ်ပုံလက်လာလေးတွေရိုက်ချေမြန်မြန်ပြေးလာမှရမယ်နော်ဒါဒါစိုက်တဲ့ကောင်ဆိုကဲအမတရားပုံတွေရိုက်ဖို့တော့လူတွေကရောက်နေပါပြီစင်းရောင်လေးနဲ့ခနာဆောက်တယ်လာနေပြီတဲ့ကုတ်မိုင်ခနာစီးလို့ရရနော်စောင့်နေပါကိုကြီးတဲ့ညနေလာခဲ့မယ်တဲ့လာခဲ့နော်မမအခုတော့မှလူကျက်နေအခုတော့လူနည်းနည်းကျက်နေပြီနော်ခဏနေအောင်လူပြည့်သွားရင်မမတို့နေရာမရပဲနဲ့မရိုက်လိုက်ရပဲပြန်သွားမယ်နော်ကျမနဲ့မမအောင်မြင်ဘူးနေတယ်လို့လေအလောက်ကနေတော့ထပ်ပြေးပြီးလာကျင်နေပြီတဲ့စိတ်ထားကောင်းတဲ့ကိုတိုင်ရောနဲ့ချစ်စရာလေးတဲ့လာလို့မရဘူးတဲ့မင်္ဂလာပါမူလေးတဲ့မင်္ဂလာပါမမလက်ကိုပြထားပြီးတော့လာရရမလားတဲ့မနေ့ပြန်มาပဲလာတော့မယ်မမရဲ့အလုံများနေလို့တဲ့လွမ်းနေအခုကြိုက်တဲ့ဆိုင်ကကနာလည်းညနေစီစာလေးနဲ့ပတ်စီပြလိုက်အရန်မိမိုက်မှာတဲ့လွန်နေဟဲ့တဲ့အစိမ့်ကြီးဂရီးတဲ့ပေါ့ရချမ်းသူချမ်းပေါ်ပေါ်မမိုးကိုလည်းတဲ့မမိုးကိုလည်းတွေ့ကျင်နေတဲ့ကိုတိုင်ရုံနဲ့လည်းတွေ့ကျင်တာတဲ့အတန်ကြိုးပြပါရှင့်ဆက်ကြည့်လိုက်ကြည့်နော်ရပြုံးကတော့ဒီမှာတော့ဘယ်လိုလလူ ਆ လူ ਆ လည်းတရားဝင်ကြည့်ရမယ်။ခေါင်းတစ်ခုလည်းကိုလည်းလည်းဆက်လုပ်တာဟမ်ကျေးဇူးတင်ပါတယ်ဒီမှာထားရတယ်တခုခေတ်အဲ့ဒါကဘာလဲလိုက်ရမှာလေအဲ့နောက်ကမသက်ပြူလို့ရတယ်ဘာလို့ပြူလဲ
အဆိုင်ဆုံးဘဲကြီးတဲ့ဘဲကြီးကတက်ကြည့်ပေမဲ့ကမလေးငငယ်လေးတော့ခံပြီးတော့ကျဲဖုန်းထဲကပဲကြည့်နေရတာကိုကလည်းအားလုံးနဲ့တွေ့ကျင်တယ်မားတို့လူကနည်းနည်းများနေပြီလူကနည်းနည်းများနေပြီအခုကနားကြာရင်မားတို့နေရာတော့ရမှာမဟုတ်တော့မားတို့နေရာတော့မရလိုက်တော့ဘူးမနေရလို့မျိုးပဲလုံးဝအပြည့်အညက်တွေဖြစ်နေမှာနော်အခုကနည်းနည်းစောသေးတော့လေစောသေးတော့နည်းနည်းဟွာဖြစ်နေတယ်အခုကနည်းနည်းစောသေးတဲ့ခါကျတော့စောင့်နေမယ်နော်အပြန်လမ်းမှာတဲ့ချင်းညမကိုကြိုက်တယ်တော့ဟာမမတ်မငဲ့လေးတဲ့အမေမိုးမောင်မိုးချမ်းမင်းလာမှလာမယ်တဲ့ကိုချမ်းမင်းကမနဲ့ပြန်ပါရှင်ပတိယမမေ့နဲ့နော်ဟေးဟေးမေ့နဲ့ဟေးဟေးမေ့နဲ့ဒါတော့ဟာကိုတိုင်ရွေးညီကိုတိုင်ဟိုက်တိုင်ပါကိုတိုင်ပါကိုတိုင်ရွေးညီပါဟိုဘက်ကလူကနည်းနည်းကြက်နေတဲ့ခါကျတော့မမတို့လေလိုင်းလွင်နဲ့မမကိုမြင်ကျင်တယ်ပြပေးမယ်နော်အရန်ဒီမှာမြင်ရမယ်သမီးပါနော်သမီးပါရှင်နတ်တာပါချစ်လို့စတာပါမမတို့ရေနော်ဟိုအခုလိုက်ကြပြန်အခုလိုက်ပြဖို့ဒီမှာလူကနည်းနည်းလေးချက်နေတော့လူနည်းနည်းလေးစူးစားပြီးတော့တိုးထွက်ကြည့်ပါမယ်စူးစားပြီးတော့တိုးထွက်ကြည့်ပါမယ်အခုကဟိုမှာရှောက်သွားရှောက်စီပါနော်ဒီနေ့ပို့နှနေတယ်ဟုတ်တယ်မမမမမနေ့ပြန်မူကပိုနှနေမှာနော်မနှင်းပြန်ပြီလားလို့ပြောနေချစ်တယ်နော်မမချောနေတဲ့အကိုကလေဒီလားပြောပါမလဲအကိုကလေကောင်မလေးတွေကြီးပဲအကြိုက်မဟုတ်ကောင်လေးတွေရဲ့အကြိုက်ပေါ့ကောင်လေးတွေကလည်းအကိုကြိုက်ကြတယ်အကိုရဲ့သရုပ်ဆောင်ဟာကတိုင်အာဘူဂါရီလာဆွဲလာလိုက်ပြပေးအောင်မယ်နော်အခုလိုက်ပြမယ်နည်းနည်းတော့လေဖန်နေနဲ့ဖန်နေနဲ့အကူကရိုက်ကြီးလေးရိုက်နေတော့လေတပုံလေးတွေအမှတ်တရပုံလေးတွေရိုက်နေတော့နဲ့ကြက်နေတော့မမငယ်လေးရလေနေသိမ့်မကောင်းလို့မလာသေးဘူးမမငယ်လေးရလေရေပြောင်းမြေပြောင်းလေးမှလေနေလေးသိမ့်မကောင်းဖြစ်ချင်နေလို့လေအဲ့အကြောင်းမို့ပါမမတို့ရေအမနဲ့ပြန်နော်နောက်ဆုံးနောက်ဆုံးရအဲ့လိုကြည့်စမ်းမလာဘူးတုံးရဟုတ်ရအဲ့ဝင်ရမနေ့ကပြီးသွားပြီပြန်လာတယ်တီးတယောက်တည့်ရတယောက်ပါမညတ်စီရှိတယ်ပြန်လို့ကရရတယ်ရတယ်ရတော့ရိုက်လေးရတယ်နော်
ညဘယ်နေ့ရှိလဲ။လောင်းနိုင်တီရှိမလဲဆိုတော့ချက်နိုင်တော့ဒီတော့ရှိမယ်တပေါ်တိုင်းလိုရရင်နော်လိုက်ပြီလားလိုက်ပြီရှင်ဟာလေးတော့ကြာလိုက်လွယ်ဟောတော့ပထမဝက်ကြီးမှာလိုက်လွယ်နာဒီဟာလိုင်းဒါညီမတို့စိတ်အင်ကလေးမဖုန်းတိတ်ဆက်လာခုတ်လိုက်လာကောင်းလိုက်မကောင်းရှင်စိတ်အင်ကလေးလကားစိတ်စိတ်အင်ကလေးပြန်ကြိုက်ရှာတက်လာကျောင်းဝတ်ကြည့်ရမှာဘယ်ချိန်လာလာလဲမမဒီနေ့အကွာစောတယ်အကွာစောရောက်နေတာအကွာအင်တာဗျူးတွေလည်းရှိတော့အကွာစောရောက်နေတာဒီနေ့ဒီနေ့အစောကြီးရောက်နေတာပါရှင်ဘာမကောင်းတမီးမမမူလေးအရန်လာအမြဲတတိရတယ်အဲချက်ဆုံးလေးအဲ့ဒါမှဝကြည့်ရေးကြီးဝကြည့်လို့ရအောင်။ဟုတ်အဲ့အဲ့ကျမှာသမီးဒီစိတ်အကလီပိတ်ဆိုပြီးတက်လာတယ်။အဲ့ပိတ်တယ်ဝင်လာရင်ဒီ light ကိုကြည့်ရအောင်။မမရေအခုရှိနေတာလားမမအခုရှိနေပါတယ်အကိုရှိနေပါတယ်နော်။အကိုရှိနေပါတယ်ရှင်။လာတာမတွေ့ဘူးတဲ့။သဘောရန်ကောင်းနေ။ရိုက်ချင်တယ်ရေရသည်တယ်နော်ညာကျရင်မရှိတော့ပြီလားကိုချမ်းမင်းကမနဲ့ပြန်ပါနော်ဟုတ်ဒီနေ့ကကိုတိုင်တော်မှာရှင်ချိန်လို့ရရင်နော်မမကဗျာလေးရေပြန်တဲ့အထိလိုက်လွင့်ပေးပါနော်မမအေးဟုတ်ကဲ့ပါခုနကငကားဆွဲတီးကလိုင်းကျသွားလို့လေအမေရောက်လာပြီးတော့လောက်အပေးပါဟုတ်လားဒီစိတ်လိုက်လွင့်နေတော့ငကားဆွဲတီးဩခုနရောင်းနေတယ်ဩလိုင်းကျသွားလို့တဲ့အခုချချလိုက်တော့ပြန်ဒီကိုရောက်လာပြီးအပေးပါအပေးပါတိုင်ရုံကိုတော့ကြောက်တယ်တဲ့အေးမြငိမ့်လို့ဖြစ်မှဆိုးတယ်အကိုတဲ့အကိုကြောက်တယ်တဲ့ဆက်လိုက်မလို့စားနေတယ်ကလေးကမူတော့စားနေရအဲ့ဒီမှာပါပြပြီးနော်ဆယ်လုံးစီချက်ပြတယ်ဆယ်လုံးစီချက်ပြတယ်ဟာအပြင်မှာတအားချောအပြင်မှာတအားချောမမတို့လာကြည့်ကြည့်အပြင်မှာအရန်ချစ်စရာလေးဟင်ပြမချစ်စရာလေးနော်အမတို့မလေးပြမလာကြည့်လိုက်အကိုကပြမချစ်စရာလေးလူမတိုင်းလို့မောင်လေးဟုတ်လားဟင်မောင်လေးဟုတ်လားလက်ခံမောင်လေးလက်ခံလက်ခံပါကဲဒီမှာပြပေးမယ်အကိုညာဆိုင်ပြီးအကိုကလေးစားနိုင်လောက်ဒီရှိနေမှာပါနော်အားသာမို့အကိုရအမီလာမရမယ်ဗမာတို့အကိုကလေးကမီလာမရကော်ဖီဆိုင်ရတယ်နော်ကော်ဖီဆိုင်ရတယ်မပိတ်ထားဘူးဖွင့်ထားရနော်ကော်ဖီလေးတောက်ရင်းစိန်လေးဝယ်ရင်းအကိုနဲ့အမှတ်တရလေးရရင်ကော်ဖီဒိတ်လေးလာဒိတ်လို့ရပါလိမ့်ရှင်မအရန်ချော့နေနေရမ်းလာနေရမ်းလာနေမဟုတ်မမဟုတ်ပြပေးမယ်မမပြပေးမယ်ပြပေးပါမယ်ပြပေးပါမယ်ကဲအဆလို့ရှိရင်တော့အဆလို့ရှိရင်ဒီဘက်ခြမ်းလေးလေးလိုက်ပြပေးအောင်မယ်နော်မမတို့ရေတက်လူတွေအုံထအုံထအပေးနေပါပြီရှင်ဟိုဘက်ခြမ်းမအောင်ပဲဟိုဘက်ခြမ်းရောဒီဘက်ကောပဲနော်ဒီဘာလို့လဲဆိုတော့မို့လို့3ရက်အတွင်းသိန်း100မဲဖောက်ပေးမှာပေါ့နော်ဒီ3ရက်အတွင်းကိုသိန်း100မဲဖောက်ပေးမှာဖြစ်တဲ့အတွက်ဒီ3ရက်ကတော့ချက်ရမဝယ်ပြော်တယ်နော်ဝယ်ပြော်ပါတယ်ဒီ3ရက်ကတော့3ရက်အတွင်းကိုဝယ်ပြော်ပါတယ်ချက်ရတယ်မမလေး3ရက်အတွင်းသိန်း100ဖောက်မှာနော်သိန်း100ကန်တူရှင်ရမမပဲဖြစ်မလားဟာဘသူကမှုပဲဖြစ်မလား
แกเต้ยแกทุษิญยาတော့သိန်း90ကတော့အဝယ်အများဆုံးသူကတော့မဲနိုင်ဆရာမလို့ပဲနဲ့ရမှာနောက်ထပ်သိန်း90ကတော့ဒီ3ရက်တည်းဝယ်တဲ့သူတွေတဲကထပ်ပြီးတော့ဖောက်ပေးမှဖြစ်ပါတယ်ရှင်မနေ့ပြန်ပဲချင်းရှိလဲမမတဲ့မနေ့ပြန်လဲ9နာရီရနေပြီးတော့8နာရီလောက်ထိရှိပါတယ်မနေ့ပြန်တော့နောက်ဆုံးရက်ပါနော်မမနှင်းဝေဦးရေမနေ့ပြန်နောက်ဆုံးရက်ပါမမငယ်လေးကလေနေမကောင်းလို့မမရဲ့မမငယ်လေးနေမကောင်းလို့ပါနေသိမ့်မကောင်းလို့လေမင်္ဂလာပါမင်္ဂလာလာလိုက်တာမနေ့ပြန်ပဲချိန်လဲမမတဲ့မနေ့ပြန်9နာရီကနေပြီးတော့7နာရီလောက်ထိရှိနေပါပါနော်မမမနေ့ပြန်နောက်ဆုံးရက်နော်မနေ့ပြန်ပြီးရင်ဒိမျိုးကနေပြီးတော့အယောင်ပွဲတော်လေးရပြီးပါပြီအားကြောင့်မနေ့ပြန်ကတော့နောက်ဆုံးရက်ပါရှင်ဒီနေ့ကတော့အကိုတိုင်ရုံနဲ့အမတ်တရားပုံလေးလာရောက်ပြီးတော့ရိုက်ကူးလို့ရပါတယ်ရှင်ပြည်ရဲ့ဆုနေပြပါတယ်မနေ့ပြန်ကိုချမ်းမင်းကကြတော့အကိုလည်းအတူတူပဲเนาะကိုချမ်းမင်းကကြတော့မနေ့ပြန်အဲဒီနေ့လယ်ပိုင်းလောက်ရောက်မယ်ပေါ့เนาะအကိုကလည်းဒီမှာအားပေးနေကြပြီเนาะအကျိအနေအပင်းနေကြပါပြီရှင်အကိုနဲ့အမတ်တရားပုံလေးတွေရိုက်ကူးခြင်းလေဆိုလို့ရှိရင်တော့အခုမှုလို့ပေါ့နော်ဘိမျိုးမှာရှိတဲ့ကန္နာလန်ပေါ့နော်ကန္နာလန် Golden Peace Coffee ဆိုင်လေးကိုလာရောက်ပြီးတော့အမတ်တရားပုံလေးတွေလာရောက်ပြီးတော့ရိုက်ကူးလို့ရပါတယ်ရှင်အမတ်တရားပုံလေးတွေလာရောက်ပြီးတော့ရိုက်ကူးလို့ရပါတယ် Coffee ဆိုင်ကလည်းမပိတ်ထားပါဘူး Coffee ဆိုင်ကဟိုပိတ်ထားလားပိတ်ထားလားလို့ပြောမှဆိုဒါကန္နာလန်ဘိမျိုးပေါ့နော်ဘိမျိုးကန္နာလန်မှာရှိတဲ့ Golden Peace Coffee ဆိုင်မှာပါနော်မမနော်အခုဒီဟာ Coffee ဆိုင်ကလည်းမပိတ်ထားပါဘူးရှင်ဟာမပိတ်ထားပါဘူးရှင်မဥွယ်ရောပါလားတဲ့မမဥွယ်ရောမပါဘူး Baby လေးတော့ပါကလေးပေါ့စားပြလိုက်ပါပါလေတူပါလေကိုနာဤကလေးရားတဲ့လာလို့ရလားရပါတယ်ကိုဟင်းဝင်ရမနေ့ကမနေ့ကပြီးသွားပြီနော်ကိုဟင်းဝင်ရမနေ့ကပြန်သွားပြီမနေ့ကပြန်သွားပါလိမ့်ရှင်မနေ့ကပြန်သွားပါပြီရှင်အဆုလို့ရှိရင်တော့အဆုလို့ရှိရင်တော့နည်းနည်းလေးလေးလိုက်ကလေးကနာချမယ်နော်လိုက်လေးကနာချပြီးပြန်ပြန်ထွက်လာခဲ့မယ်နော်နည်းနည်းဟိုလေးဝဲသူလေးတွေကြာနေလို့လေးနည်းနည်းဝန်ဆောင်မှုလေးပေးချင်လို့ပါမလို့နော်အဲ့ဒါကြောင့်မို့လိုက်ကလေးနည်းနည်းလေးချမယ်ချပြီးသွားရင်အနည်းငယ်လေးပေါ့နော်နည်းနည်းငယ်လောက်ချပြီးပြန်ထွက်လာခဲ့ပါပဲရှင်နည်းနည်းငယ်လောက်ချပြီးတော့ပြန်ထွက်လာခဲ့ပါပဲရှင်နည်းနည်းငယ်နည်းငယ်ဒီတော့ဘယ်လိုလဲပြန်လာခဲ့မယ်နော်မမလေးခဏနေပြန်လာခဲ့ပါမယ်အားလုံးပဲတတပါရှင်